င်္ဂလာပါကျွန်တော်ရဲ့ဒါနေ့လည်စာစူပါဆန်ဒေးခုမှအဲ့ရနိုးပေါ့နော်ရွှေကြီးကောင်းညင်းရွှေကြီးဖြစ်ပါတယ်ခင်ဗျာကျွန်တော်ရဲ့စီထမင်းတို့ထမနဲတို့ကျွန်တော်ရဲ့အကြိုက်ဆုံးတယ်ပေါ့နော်အသက်ကလည်းကြီးတကယ်ကြောင့်မတည့်တော့ဘူးဗျကြိုက်တော့ဗျအမလဲဓာတ်ချုပ်ခံလို့တော့မရဘူးပေါ့ဗျာနော်ဟုတ်ကူဒါနွားနို့ဖြစ်ပါအာမန်နွားနို့ဖြစ်ပါခင်ဗျမင်္ဂလာပါဒီနေ့လေကျွန်တော်တို့ကြားစာလေးပေါ့နော်စာရင်းနေပဲကျွန်တော်တို့ဘာ sharing လုပ်ကြမလဲတကယ်ချင်းတို့ရေဒီနေ့ဘာ sharing လုပ်မလဲဆိုတော့ညီငယ်လေးတယောက်စကားမပီတော့အားနဲ့ဘာသာချားပေါ့နော်ဘာသာချားစကားမပီတော့အားနဲ့ဘာလူမျိုးမှလည်းမသိဘူးသိရတာတည်းစုံစမ်းလိုက်တော့တန်လျင်ဖက်ကလည်းကြားတယ်မသိပါဘူးဘယ်လိုကိုလည်းစိတ်ဝင်စားပါညဗီဒီယိုဖန်တစ်ဖန်ကိုကိုလည်းဘာလို့မို့ဒီတိုင်းပဲ we has အကျော်ရှော့တာလေးလစ်လာရင်းနဲ့ဆွဲနဲ့တွေ့တာပေါ့နော်တွေ့လိုက်လို့ဘာလို့တွေ့လိုက်လဲဆိုတော့ဝိတ်တော်တွေအတွက်ဘယ်ဒီရိုက်စရာမလိုဘူးတဲ့ဘယ်ဒီရိုက်မရိုက်ဖက်နဲ့ပေါ်တယ်တဲ့ဘိုက်ကြွက်သားကိုမကစားပဲနဲ့ဘိုက်ကြွက်သားပေါ်ပါတယ်တဲ့အဲ့ဒါဆိုကျွန်တော်တော့ဘယ်လိုလုပ်အောင်မလဲမသိဘူးတော်သူ့ရှင်တွေပြန်ပြီးတော့ပညာကိုစီးပူးလေ့လာမလို့ဖြစ်နေအဲ့ဒါညီလေးတယောက်ကကျွန်တော်ဆရာနဲ့လည်းညီပြီးပြီဘယ်ဒီရိုက်တဲ့ကိစ္စနဲ့ကျွန်တော်ဆရာနဲ့နာမည်မပြောတော့ပါဘူးမကောင်းပါဘူးဘယ်ဒီကိုမရိုက်ဖဲနဲ့တဲ့ဘယ်ဒီ ABS ပေါ့သူကအင်္ဂလိပ်လိုမှုတ်သွားတာကိုကအင်္ဂလိပ်လိုမတက်ဘူးဘိုက်ကျော်သားထွက်ဖို့အတွက်ကိုတဲ့ဘယ်ဒီရိုက်စရာမလိုဘူးတဲ့သူအစီကြသွားလို့ရှိရင်ဘယ်ဒီပေါ်လာမှာတဲ့တော်တော်မှတ်သားလောက်တယ်သူတို့ကဆယ်လီဖြစ်ချင်တာလားကိုယ့်ရဲ့ဗီဒီယိုဖိုင်ကိုလူကြည့်များခြင်း view တွေများခြင်းတာလားအဲ့ဒါကြောင့်မို့အဲ့လိုတွေမဟုတ်တန်းရတယ်ရှောက်ပြောနေတာလားစဉ်းစားအုံနောက်နဲ့စဉ်းစားထမင်းစားပြီးကြီးတဲ့အုံနောက်လူတိုင်းကအားလုံးအုံနောက်ရှိတယ်ပေါ့တကယ်ရှော့ပြောတော့ရှက်ဖို့ကောင်းဘယ်ဒီမရိုက်ပဲနဲ့ဘိုက်ကြွက်သားလက်ကျန်ခန်းကိုမလုပ်ဘဲနဲ့ဘိုက်ကြွက်သားဆိုဘယ်လိုပေါ်လာမှာလဲဝိတ်ကြသွားရင်တဲ့ဘိုက်ကြွက်သားပေါ်လာမှာပါတဲ့နော်ရှက်ဖို့ကောင်းတယ်ဘယ်ဒီရိုက်စရာမလိုဘူးတဲ့အဲ့ဒါဆိုလို့ရှိရင်တော့ကျွန်တော်တို့ body building ပြိုင်နေတဲ့လူတွေမန်ဖီစစ်တို့ classic တို့ပြိုင်ပွဲဝင်နေတဲ့ညီငယ်လေးဘာလို့ရိုက်မှလဲကွာရိုက်မနေကြနဲ့တော့သူ့အစီလောင်ကျွမ်းပေါ်လာလိုက်မှအဲ့လိုပြောရမှာလားအဲ့လိုပြောရင်စောက်ယူလို့ပဲပြောမှာပေါ့ခက်တယ်ကွာလူတော်တော်ခက်တယ်ဘက်ကျွတ်သားမကစားမနဲ့ဘက်ကျွတ်သားပေါ်မယ်ဆိုတော့တော်တော်ခက်တယ်စကားမပီဘူးအဲ့ကောင်ကစကားမပီတော့အားနဲ့တောက်တဲ့လင်းနေပြောသွားစာရဘေကနိုင်ငံသားမှာစာရဘေက2ခု3ခုယူထားတယ်လို့သူပြောတော့ယူမယူအုံနောက်လည်းမစင်စားဘူးထင်းလည်းမကြည့်ဘူးဘယ်ဒီမရိုက်ပဲနဲ့ဘိုက်ကြွသားဘလို့ပေါ်မလဲဗျာစဉ်းစားကြပါကျွန်တော်ညီကိုမောင်နှမတငယ်ချင်းတို့စဉ်းစားကြည့်ကြပါကျွန်တော်တို့မှာပြိုင်ပွဲဝင်ဖို့အတွက်ကိုလေဒီဘိုက်ကြွသားတွေအတုံးလိုက်ပေါ်ဖို့အတွက်ကိုတော်တော်ရိုက်နေရတာဗျာအဲ့ဒါဟိုတဲ့ဘယ်ဒီရိုက်စရာမလိုပါဘူးတဲ့အစီတွေခန်းသွားရင်အစီတွေကုန်ခန်းသွားရင်ဘိုက်ကြွသားသူအော်တိုပေါ်လာမှာပါတဲ့စဉ်းစားတာကြည့်ပါတော့ဗျာကိုယ့်ရဲ့ဗီဒီယိုဖိုင်လေးလူကြည့်များဖို့အတွက်ကိုview တွေများဖို့အတွက်ကိုအဲ့လိုမလုပ်ကြပါနဲ့မတိမဖွံ့ဖြိုးသေးတဲ့ဒေသမှာရှိတဲ့ညီငယ်လေးတွေနားမလည်သေးတဲ့ညီငယ်လေးတွေကြားလို့ရှိရင်တန်အောင်တန်မားတွေထင်အောင်ထင်မားတွေဖြစ်ကုန်မှာစိုးလို့ပါဗျာနော်
ကိုယ့်ရဲ့ဗီဒီယိုဖိုင်လေးလူကြည့်များဖို့အတွက်ကိုတော့ဗျံပရာစကားတွေမပြောကြပါနဲ့လို့နော်ဘယ်ဒီဘိုက်ကြွက်သားရိုက်မှသားလေးဘိုက်ကြွက်သားပေါ်မှာပါလို့နော်ဘိုက်ကြွက်သားရိုက်ရုံနဲ့လည်းမပေါ်သေးပါဘူးခမအစီအစိတ်အချိုးငန်းနေမစင်ကျင်တဲ့ဘိုက်ကြွက်သားကလည်းမပေါ်ပါဘူးဗျအစီအစိတ်အချိုးငန်းစင်ကျင်တယ်လို့ဒီဘိုက်ကြွက်သားတွေကလည်းလက်ကျင်ခန်းနေလုံးမသားလေးဘိုက်ကြွက်သားဆိုတော့လည်းဖြစ်ပေါ်လာမှာပါဗျလို့ကျွန်တော်အဲ့လိုပြောချင်ပါတယ်ဗျမှတ်တောင်းထားရအောင်မယ်ဗျာတော်တော်မှတ်ထားအောင်နော်ကိုယ့်ရဲ့ဗီဒီယိုဖိုင်လေးကိုလူကြည့်များတော့ဗာပဲလူကြည့်မများတော့ဗာပဲလေဗျာကိုယ့်ရဲ့ဝါသနာလေးတွေကို sharing လုပ်ကြတာကောင်းကောင်းမွန်မွန်လေးပြောပြီးတော့ဟုတ်လားမှန်မှန်ကန်ကန်လေးတွေပြောကြပါနော်ဘိုင်ဘိုင်မှားတာရှိလဲတောင်းမှန်ပါတယ်လို့